နိုဗ ెంబ ာလ12ရက်နေ့ညကတိတိတသားလှုပ်ခတ်ခဲ့တဲ့ရန်ကုန်ငလျင်ကြောင့်မြို့နယ်တချို့ကအထက်မြင့်တိုက်တွေတင်းဆောင်သွားတာတွေလည်းဖြစ်ခဲ့ပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်လို့အာဏာပိုင်တွေကလည်းအဲ့ဒီတိုက်တွေကိုစစ်ဆေးနေကြပါတယ်တာမွေမျိုးနဲ့ခေမာတိရီလန်းကတိုက်တလုံးဆိုရင်လည်းနေတဲ့သူတွေတောင်မှမနေထိုင်ရဲတော့တဲ့အခြေအနေထိဖြစ်နေရပါတယ်အဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကိုယ်တိုင်သွားရောက်သတင်းယူခဲ့တဲ့ကျမတို့ရဲ့သတင်းတောက်ကိုနေလင်းအောင်ကိုဓာတ်ရိုက်မေးမြန်းကြည့်ပါဦးမယ်ရှင်ဟုတ်ကဲ့ကိုနေလင်းအောင်ရဲ့ဒီတာမွေခေမာတိရီလန်းကဒီအဆောက်အအုံကလေငလျင်ကြောင့်လူတော်နေလို့မရတော့ဘူးလို့ပြောနေကြတယ်အဲ့ဒီအခြေအနေလေးပြောပြပေးပါအောင်ရှင်ဒီနေ့ခေမာတိရီလန်းကတိုက်ခန်းမြင့်တွေကိုကျွန်တော်တွားကြည့်ခဲ့ပါတယ်ခင်ဗျအဲ့ဒါတိုက်ခန်းနေရတော့ဒီကြီးကရထိတွေ့မှုတွေအရရှိနေပါလေခင်ဗျာတိုက်ခန်းနေရတဲ့ဟွာနောက်မှဆောင်းတဲ့တိုက်ခန်းနေရတဲ့ဆောင်းလို့ဆောင်းလို့ခင်ဗျာဟွာအတွင်းမှာနေရနေရတဲ့အကြောင်းတွေထက်နေပါလေခင်ဗျာဟုတ်ကဲ့အခုအဲ့ဒီမှာနေတဲ့သူတွေကတော့အခုဘလို့များနေထိုင်နေကြပါလေရှင်အဲ့ဒါလေးလည်းပြောပြပေးပါနော်ဟုတ်ကဲ့ပါအဲ့ဒါနေတဲ့သူတွေကတော့သူကဆိုရင်ကြောင်းရမှုတွေရှိနေပြီအဲ့မှာမနေရကြပါဘူးခင်ဗျာဒါဟိုနေဘက်မှာနေပြီးတော့ညဘက်မှာပြောင်းရှိသွားရည်ရှိပါလေခင်ဗျာသူကတခြားတချို့မိသားစုဝင်တွေကလည်းတောင်းရှိသားကြတဲ့လူတွေတော့အဲ့တော့ဒီအဆောက်အအုံနဲ့ပတ်သက်ပြီးတော့ရောသက်ဆိုင်ရာတာဝန်ရှိသူတွေကဘာများပြောကြပါလဲရှင်ဟုတ်ကဲ့ပါဒီအဆောက်အအုံနဲ့ပတ်သက်လို့သက်ဆိုင်ရာတာဝန်ရှိသူတွေကတော့ဟိုတိုက်ခန်းတွေကိုလောလေးလာအဲငလေးလုတ်တဲ့တိုက်ခန်းတွေကိုလာပြီးလေးလာဆန်းစစ်မှုတွေပြုလုပ်ပါတယ်ပြုလုပ်ပြီးတော့သူတို့တရက်နှစ်အတွင်းအကြောင်းပြန်လို့တော့ပြောပါပါတယ်ခင်ဗျဟုတ်ကဲ့ပါဒါကတော့ရန်ကုန်ငလျင်နဲ့ရန်ကုန်မြို့ကစိုက်တည်ရဲ့ဒါနောက်ဆက်တွဲတွေကြားနေရတာပေါ့နော်ဟုတ်ကဲ့ပါအခုဆက်လက်ဒီသတင်းတွေကိုတင်ဆက်ပေးပါဦးမယ်